အဲ့ထုံးတဲ့လင်မယားတွေကိုကျွန်တော်တခုတော့ပြောရှင်တယ်ဗျာလင်နဲ့မယားရှာနဲ့သွားဆိုတဲ့စကားအတိုင်းလင်မယားဆိုတာလေစကားများရင်ဖြစ်ကြမှာပဲအဲ့ဒီစကားများရင်ဖြစ်တဲ့အခါမှာလေဘာလို့ခြေလေးတွေပါကြတာတော့ဗျာခြေလေးတွေပါတာလေမကောင်းဘူးပေါ့ဗျာအကေးတီးမခံနိုင်တော့ခြေလေးတွေပါရှင်လေဒီလင်မယားလိုမျိုးလို့တယောက်နဲ့တယောက်ကလိထိုးပြီးတော့ရင်ဖြစ်ကြပေါ့ဗျာအဲ့ဒါဆိုရင်ဘယ်သူမှမထိခိုက်ကြတော့ဘူးမဟုတ်ဘူးလားပြန်တဲ့ခါကျရင်လည်းချိချိခင်နဲ့ပြန်တဲလို့ရတာပေါ့ဘယ်သူမှလည်းမနစ်နာဘူးဘယ်သူမှလည်းမထိခိုက်ကြဘူးပေါ့ဗျာ